Okay ဒီနေ့ video မှာတော့ရှေ့မှာတင်သွားခဲ့တဲ့ video ရဲ့အဆက်လို့ပြောပြရတာပေါ့နော်ရှေ့မှာတင်သွားတဲ့ video လေးကတော့ကင်မရာလှုပ်ရှားပြီးရိုက်ထားတဲ့ green screen video လေးကိုနောက်ခံ background နဲ့လှုပ်ရှားမှု match ဖြစ်အောင်ဘယ်လိုလုပ်ရလဲဆိုတော့ motion tracker နဲ့ဘယ်လိုလုပ်ရလဲဆိုတဲ့အကြောင်းအရာလေးကိုပြောပြသွားခဲ့တဲ့ video လေးဖြစ်တယ်ပေါ့နော်ဒီနေ့ video ကကြတော့ video ရဲ့အဆက်ညကြတော့အဲဒါဆို green screen ရဲ့အယုံနဲ့ background မှာထည့်မယ်အယုံပေါ့နော်နှစ်ခုကာလာကွာခြားမှုကိုကျွန်တော်ညှိအောင်ဘယ်လိုညှိရမလဲဆိုတော့နီလန်းလေးတွေကိုပြောပြပေးသွားမှာဖြစ်ပါတယ်အော်ဒီနီလန်းလေးတွေကကျွန်တော်ဒီ green screen ပြင်းလုပ်တဲ့နေရာမှာမဟုတ်ပါဘူးနောက်ပိုင်းတခြားသော compositing ကိစ္စတွေမှာလည်းတူညီတဲ့ video နှစ်ခုဖြစ်စေ image ဖြစ်စေပေါ့နော်မတူညီတဲ့နှစ်ခုကြားထဲမှာကြားကွာဟာချက်ကာလာကွာဟာချက်ကလေးတွေကိုညှိတဲ့နေရာမှာအသုံးတဲ့ပါနော် compositing ကိစ္စတွေဥပမာ matte painting တို့ဘာလို့လာမှာပေါ့နောက်ပိုင်း tutorial တွေကြာရင်အားလေးတွေတွေ့ရမယ်အဲ့တော့ဒီနီလန်းလေးတွေကလည်းvisual effect သမားတွေအတွက်ကတော့မဖြစ်သိထားရမယ်နီလန်းလေးလို့လည်းပြောလို့ရပါတယ်။ Okay အဲ့တော့ကျွန်တော်တို့ကြည့်အောင်ဒါကတော့ဒီမှာပြင်းလုပ်တဲ့နီးကတော့ရှေ့မှာပြထားပြီးဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တေချာတော့မပြတော့ပါဘူးเนาะ။အဲ့တော့ကျွန်တော်တို့ဒီ composition နဲ့တွားလိုက်ရအောင်။ဒါကျွန်တော်ဒါ keying လုပ်ပြီးသားကျွန်တော်ဟိုရှေ့မှာဗီဒီယိုမှာလုပ်ထားတဲ့ပုံစံတိုင်းပဲ keying လုပ်ပြီးသားပေါ့နော်။ရှေ့မှာဗီဒီယိုမှာလုပ်ထားပြီးတဲ့အတိုင်း keying လုပ်ပြီးသားဗီဒီယိုလေးတော့က background image ကျွန်တော်3ခုပေါ့နော်။3ခုထည့်ကြည့်ပေါ့နော်။ထူကကြတော့ဒီ land ပေါ့နော်။ဒီ land ဆိုတာဒီကောင်ကနည်းနည်းဝါရောင်ဘက်တန်းတဲ့ color ရှိတဲ့ night view ပေါ့နော်။မီးရောင်လေးတွေရှိတဲ့ view လေးကိုကျွန်တော်တို့ကဒီဖောက်ထားတဲ့လူရုပ်ကိုတင်ကြည့်မယ်အဲ့တော့ဒါလေးကိုခဏညလုံးလေးဖွင့်ကြည့်လိုက်ရအောင်အခုဒီမှာကြည့်မယ်ဆိုရင်ကျွန်တော်တို့ဒီ chroma ရိုက်ထားတဲ့လူရုပ်ကတအားသူက brightness တွေဖြစ်နေတယ် color ကလည်းသူ့ရဲ့ background color နဲ့သွားပြီးတော့အဝင်ခွင်ကြဖြစ်မနေဘူးတဟသတာမဖြစ်ဘူးเนาะအဲ့ဒါလေးကိုကျွန်တော်တို့ညှိမယ်ဆိုရင်အမြင်နဲ့ညှိတဲ့နီးရတော့ရှိတယ်ပေါ့နော်တကယ်တမ်းကိုယ့်အကူအမြင်နဲ့ညှိမယ်ဆိုတော့ဒီဗီဒီယို layer ကို select မှတ်ပြီးတော့နော် color correction တွေကနေမှာ cap တို့ပါလို့ဒါအမြင်နဲ့ညှိတယ်နီးပေါ့နော်မျက်စိအမြင်နဲ့ညှိကိုယ့်အကူ color လေးတွေလိုက်ချိန်ပေါ့နော် brightness များရင် brightness လေးတွေချိန်ပေါ့ပြီးအနီများရင်နီလိုချင်းအနီထည့်ပေါ့နော်ဒီပေါ်တရားတော့ဒီမှာဆိုကျွန်တော်ကအပြာမလို့ချင်းအပြာ short ဒါတော့အဲ့လိုမျိုးနီးနေကျွန်တော်တို့ကလိုက်ပြီးတော့ချိန်ညှိလို့လည်းရတယ်ပေါ့နော်အမြင်ကြတော့ကျွန်တော်များသောအားဖြင့်ကျွန်တော် experience လိုတယ်ပေါ့နော်ပြီးရင်သူကအမြင်ကနည်းနည်းတစ်ခါကြာရင်မျက်လုံးကမျက်စိအမြင်အာရုံကလည်းလွဲချော်သွားနိုင်တယ်အများတန်းလုံးနေကြသူမဟုတ်ဘူးဆိုရင်လွဲချော်သွားနိုင်တယ်အဲ့တော့ကြောင့်မလို့အဲ့လိုမျိုးဖြစ်အောင်လို့ကျွန်တော်နီလန်းလေးတွေရှိပါတယ် level ရဲ့ဂါမာနဲ့ချိန်တဲ့နီးရတော့အသုံးအများဆုံးလို့ပြောလို့ရပါဘူးเนาะအဲ့ဒီဘယ်လိုချိန်မလဲဆိုတော့ကျွန်တော်တို့ color correction နဲ့မှာပဲ level ဆိုတာလေးရှိလိမ့်မယ်เนาะအဲ့ level လေးကိုသွားရွေးလိုက်မယ် level မှာကျွန်တော်အဓိကပါရှိလဲဆိုတော့ကျွန်တော်တို့အရောင်စနစ်ကတော့ RGB စနစ်ဆိုတော့3ရောင်ရှိတာ3 color စနစ်ပေါ့နော် RGB 3 color စနစ်မှာကျွန်တော်တရောင်ချင်းစီကိုလိုက်ပြီးတော့ချိန်ရမှာဖြစ်ပါတယ်အဲ့လိုချိန်မယ်ဆိုရင်ကျွန်တော်ဒီမှာဆိုရင်ဘာနဲ့ချိန်မလဲဆိုတော့ဒီထဲမှာဒီ background ရဲ့ပုံကိုအရင်ဆုံးကြည့်ရမယ်ဒီဟာကသူကဘာရောင်စိုးမိုးလဲဘယ်ဟာ influence ဖြစ်လဲပေါ့နော်ဘယ်ရောင်တွေကလွှမ်းခြုံထားတယ်လဲဆိုတော့မူတည်ပြီးတော့မှကျွန်တော်ကအဲ့ဒါကိုသိထားဖို့လိုအပ်ပါတယ်ပြီးသွားရင်သူ့ရဲ့ background ထဲမှာ darkness ဖြစ်ဆုံးနေရာကိုရှာမယ်နော်အမဲရောင်ပြောတာမဟုတ်ပါဘူး dark ဖြစ်တဲ့ထားဆိုတာကျွန်တော်အဓိက shadow တွေ lighting ကနေကျလာတဲ့ shadow ကြောင့်ပေါ့နော်ဖြစ်ပေါ်လာတဲ့နေရာပေါ့နော်အဲ့နေရာကိုရှာရမယ်ဆိုတော့ဥပမာဆိုရင်ဒီနားလေးမှာရှိမလားဒါကတော့ shadow လို့ပြောလို့မရဘူးเนาะ dark dot ဒါပေမဲ့ဒီမှာဆိုရင်ဒီကားရဲ့ဒီဘိန်းလေးရဲ့အောက်နားမှာသူကအရိပ်ကျနေပေါ့နော်အဲနားမှာဆိုရင်အားလေးကိုဒီကာလာပေါ့အဲ့တော့ဘာနဲ့ကြည့်ရမလဲဆိုတော့ဒီက info ဆိုတာလေးရှိတယ်ပေါ့နော် info ဆိုတာလေးကကျွန်တော်ဒီမှာသုံးတက်ပါလိမ့်မယ်ဒီမှာ RGBA ဆိုပြီးတော့ပြနေမှာပေါ့နော်အဲ့ဒီမှာသွားကြည့်မယ်ဆိုရင် info မှာကျွန်တော်ဘာဖြစ်မလဲဆိုတော့mouse pointer လေးကိုပြကျင်တဲ့နေရာမှာထောက်လိုက်ရင်ဒီ info မှာအဲ့ဒီ color ရဲ့ value တွေကိုပြတယ်ပေါ့နော်ဒီမှာကျွန်တော်ဘာလုပ်ပေးထားရမလဲဆိုတော့ percentage ပြောင်းပေးထားလိုက်ပေါ့နော် percentage ပြောင်းပေးထားပြီးတော့မှကြည့်မယ်ဆိုရင်ဘယ်လောက် percent မှာရှိတယ်လဲဆိုတာကိုကြည့်လို့ရတယ်ပေါ့နော်အဓိကကျွန်တော်တို့က RGB ပေါ့နော် RGB မဟုတ်ဘဲကျွန်တော်ဘာလုပ်ရမှာလဲဆိုတော့ HSB ကိုလုပ်ရမှာ HSB ဆိုတာဘာကိုချင်းဖြစ်လဲဆိုတော့ full saturation brightness ပေါ့နော်ဒီကကျွန်တော်ဒီ brightness ကိုလည်းကျွန်တော်ချိန်ရမယ် color brightness ကဘယ်လောက်ရှိတယ်လဲဆိုတော့ brightness မှာကျွန်တော်ဒီနားလေးကိုထောက်ကြည့်မယ်ဆိုရင်3.5အဲ့ဝန်းကျင်လောက်ရှိတယ်ပေါ့နော်အဲဆိုရင်ကျွန်တော်တို့ဒီ background footage မှာကျွန်တော်ခုနကဒီ brightness က 5% ပေါ့နော်အဲ့တော့ဒီမှာကြည့်မယ်ဆိုရင်ကျွန်တော်ဒီလူရဲ့ခန္ဓာကိုယ်မှာဆိုရင်ကျွန်တော် lighting ထိလို့ shadow ဖြစ်တဲ့နေရာဆိုရင်တော့ဒီနားလေးရှိမယ်ပြီးရင်တော့ဒီနားလေးရှိမှာပေါ့ဒီနားလေးကတော့နည်းလုံးနေဒီနားဆိုရင်တော့ပို့ပြီးတော့ဒီနေတယ်ပေါ့ဒီနားကိုကြည့်လိုက်မယ်ဆိုရင်သူရဲ့ brightness ကဘယ်လောက်ရှိလဲဆိုတော့ brightness ကသူက20ကျော်လောက်ရှိပေါ့နော်23
22ဆိုတော့အဲ့ brightness ကဒါလေးကွာခြားနေတယ်အဲ့ဒါလေးကျွန်တော်လိုက်ချိန်ပြီးဖို့လိုတယ်เนาะအဲ့ဒါကိုလည်းချိန်ရတယ်လို့ပြီးသွားရင် color တွေရဲ့ match ဖြစ်ချင်းကိစ္စကကြတော့ကျွန်တော်ဘာလဲဆိုခုန RGB စနစ်နဲ့ချိန်ပေးရမယ်ပေါ့နော်အဲ့တော့ဒီမှာဆိုကျွန်တော်ဘာလုပ်ပေးရမလဲဆိုတော့ color management setting လေးထဲမှာဒါကတော့3 color စနစ်ပေါ့နော်3 color စနစ်ကိုကျွန်တော်အရင်ဆုံး red ဆိုတာလေးကိုပြောင်းပေးလိုက်ပေါ့နော် red channel ဖြစ်သွားပြီအခုမြင်နေရတဲ့ဒီမှာပါတဲ့အဖြူမဲပုံစံတွေကဒါ red channel ကိုကိုစားပြုတဲ့အဖြူမဲမြင်ကွင်းဖြစ်ပါတယ်အဲ့လိုမျိုး red channel ဖြစ်သွားပြီဆိုရင်ဒီက level ကနေလည်းကျွန်တော် red ကိုရွေးထားလိုက်ပေါ့နော်အဲ့တော့ဒီမှာကြည့်မယ်ဆိုရင်ကျွန်တော်ဘာဖြစ်လဲဆိုတော့အကြောင်းအပြင်ဆိုညောင်းမှာရှိတဲ့ background နဲ့ဒီလူရဲ့ရုပ်ကတော်တော်လေးကိုဖွေးနေပေါ့နော်အဲ့ဖွေးနေတဲ့ဟာကိုနောက်ကဖြူမဲနဲ့ကျွန်တော် match ဖြစ်အောင်ချိန်ရတာခုနကတော့ color ဖြစ်နေတဲ့ရုပ်တွေတဲ့စာရင်ချိန်ရတာပို့ပြီးတော့လွယ်ကူတယ်ပေါ့နော်ရှင်းလင်းစေတယ်ပေါ့နော်အခုဆိုဒီမှာဆိုရင်သိတာတယ်ပေါ့နော်ဒါဆိုရင်ဒီလူရုပ်ကတအားကိုဖွေးလုံးနေတယ်နောက်က background နဲ့ကသူကလည်းသူတုံးနေရှိတယ်ဒီမှာဘာတုံးမှမရှိဘူးလို့ဖြစ်နေအဲ့ဒါလေးမျိုးတော့ချိန်ပေးရမယ်အဲ့တော့ဒီမှာဆိုရင်ဒီကောင်လေးကဒီ layer point လေးက gamma ပေါ့နော် red gamma လို့ဒီကနေကျွန်တော်ရွှေ့လဲရတယ်ဒီကနေရွှေ့လဲကျွန်တော်အတူတူပဲပေါ့နော်အော်ကျွန်တော်ဒီကနေဆိုရင်ကျွန်တော်သူ့ကိုကျွန်တော်ညာဘက်ကလေးကိုတိုးကြည့်လိုက်မယ်ဆိုရင်သူကသူအရောင်လေးကနည်းနည်းနောက် background နဲ့နေတော်လောက်ဖြစ်သွားတယ်ပေါ့နော်အဲ့လိုမျိုးလေးဖြစ်သွားတာကိုတွေ့ရလိမ့်မယ်ဒီလောက်ဆိုကျွန်တော်ထားလို့ရပြီဒါ red channel ရပါပြီဆိုရင်နောက်ထပ်ကျွန်တော် green channel ကိုသွားမယ်green channel မှာလည်းအလိုပဲเนาะအရှိတဲ့နောက်ကတအားကိုကွာခြားနေတယ်ကွာခြားလုံးနေတယ်ပေါ့နော်ဒီမှာလည်းကျွန်တော် green လေးကိုပြောင်းလိုက်မယ် green လေးကိုပြောင်းပြီးတော့မှသူ့ကို green လေးကိုကျွန်တော်ချိန်ကြည့်လိုက်ပါ okay เนาะဒီလောက်ဆိုတော့မဆိုးဘူးပေါ့နော်အဲဆိုရင်ဒါ background နဲ့ foreground နဲ့ကနေတော့လောက်ရှိပြီပြီးသွားရင်နောက်တစ်ခုက blue gamma ပေါ့နော် blue ကိုသွားမယ်ဆိုရင်ဒီဘက်ကလည်း blue ကိုချိန်ပေးရမယ် blue ကတော့တော်တော်တိတိတသားကြီးကိုကွဲပြားခြားနာလို့တော်တော်များ short မှရမယ်ပေါ့နော်တော်တော်များ short မှရမယ်ကျွန်တော်ဒီဘက်ကပါကျွန်တော်လိုက်လာပါရမယ် okay เนาะဒါဆိုဒီလောက်ကျွန်တော် short ချလိုက်တယ်ပေါ့နော်သဘောတရားတော့ပါဆိုဒီထဲမှာ blue ပါဝင်မှုကနည်းတယ်ပေါ့နော်နည်းနေတဲ့အတွက်ကြောင့်မလို့တော့နောက်ကမဲရောင်များတာပေါ့နော်အဲကြောင့်ကျွန်တော်တို့ကလည်းဒီမှာဆိုရင် blue ရုံးမှာရှိတဲ့ blue တွေကိုလိုက်ပြီးတော့ short ပေးရတဲ့သဘောပါပဲသဘောတရားတော့ဒီ black and white နဲ့ဖြူမဲနဲ့ကြည့်တဲ့အခါကျတော့ပို့ပြီးတော့ထင်သာမြင်သာရှိတဲ့သဘောပဲဖြစ်ပါတယ်။အဲ့တော့ကျွန်တော်ခုန3 color လေးကိုပြန်ပြီးတော့ RGB ပြန်ချိန်ကြည့်ရအောင်။ဒါဆိုရင်တော့ကျွန်တော် blue မျိုးလေးဖြစ်သွားတယ်ပေါ့နော်။အဲ့တော့ဒါလေးတွေကကျွန်တော်က red green blue ကသူ့အနေနဲ့သူချိန်ပြရတာပေါ့နော်။ then green မှာနည်းနည်းလေး short ကြည့်လိုက်အောင်မယ်။နော် okay ဒါဆိုတော့သူကနော် blue မှာဒီနားလည်း highlight လေးတွေဖြစ်နေသေးတယ်နော် highlight လေးတွေဖြစ်နေသေးတာကိုကျွန်တော် short ချင်သေးတယ်။ short ချင်တဲ့ခါကျဘာနဲ့ short ရတော့မလဲဆိုတော့ဒီကောင်လေးက short ချလိုက်တော့နော်ဒါဆိုတော့ဒီမှာနည်းနည်းလေးဖွေးနေတဲ့ကောင်လေးတွေပါရော့သွားပြီပေါ့နော်အဲဆိုရင်3 color လေးကို RGB စနစ်ကလေးကိုပြန်ပြီးကြည့်လိုက်ရအောင်အခုမျိုးလေးဖြစ်သွားမယ် okay အဲဆိုတော့ကျွန်တော်ခုနလိုမျိုးချိန်လိုက်တဲ့ခါကျတော့ background ရဲ့လွှမ်းမိုးမှုရှိတဲ့အရောင်နဲ့စင်တူတဲ့အရောင်မျိုးကဒီ footage ပေါ်မှာရောက်လာတယ်ပေါ့နော်အဲလိုမျိုးလေးကျွန်တော်က match ဖြစ်အောင်လုပ်လို့ရတယ်ပေါ့နော်ဒါဆိုရင်ခုနသူ့ရဲ့မူရင်းဟာကိုပြန်ကြောင်းကြည့်လိုက်မယ်မူရင်းဟာဆိုရင်တော့တိတိကျကျကြီးကိုပယ်ပြားနေတယ်ကျွန်တော် level လေးနဲ့ချိန်လိုက်တဲ့အခါကျတော့ကြည့်ရတာဆိုအဆင်ပြေတဲ့အနေအထားလေးရလာတယ်ပေါ့နော်ဒါတော့ကျွန်တော်ခုနဒီ RGB နဲ့ကျွန်တော်ချိန်လိုက်တာဖြစ်ပါတယ်အဲ့တော့ဒီသဘောတရားကိုပို့ပြီးတော့ရှင်းလင်းသွားအောင်လို့နောက်ထပ် background တစ်ခုနဲ့ကျွန်တော်ထပ်ပြီးလုပ်ပြပေးဦးမယ်ပေါ့နော်အဲ့ဒါလေးကိုခဏဖြောက်လိုက်မယ်နောက်ထပ် background လေးကိုခေါ်လိုက်မယ်အဲ့တော့ဒီကောင်ဆိုရင်ဒီ background ဆိုရင်နောက်မှာသူကပြရအောင်များတယ်ပေါ့နော်ဆိုင်ရန်ပေါ့ပြတော့မဟုတ်တော့ဆိုင်ရန်များနေတယ်ဒီမှာဆိုတော့ color တိတာယူကိုကွာခြားနေတယ်တော့ဒီကောင်လေးတို့ကျွန်တော်သွားပြီးတော့ပြောင်းဖို့လိုတယ်အဲ့တော့ဒီခါတော့ကျွန်တော် shortcut နဲ့သွားလိုက်ပါတော့ဒီအဓိကတော့ကျွန်တော် red ဆိုရင် order 1ဆိုရင်ဒါ red ကိုပြောင်းနေတာဖြစ်သွားပြီနော်ဒီမှာလည်းကျွန်တော်တို့က red လေးကိုပြောင်းလိုက်မယ်အဲ့မှာကျွန်တော်တို့မပြောင်းခင်မှာကျွန်တော်ကြည့်ရမှာဗားကြည့်ရမှာဆိုတော့ဒီ background ပေါ့နော်အဲ့ဆိုဒီမှာဆိုကျွန်တော်သိထားမှာဒီတိုက်ရဲ့နေရန်ပေါ့နော်ဟိုဘက်နေရန်ဒီဘက်နေရန်တကယ်တမ်းကျတော့သူက gray color ပေါ့နော် gray color ကသူရဲ့ဒီ environment effect တွေကြောင့်အရောင်ကအခုလိုမျိုးလေးပြောင်းနေတာပေါ့နော်ကျွန်တော်ဒီမှာဆိုတော့ဒီအင်ကြီးကလည်း gray ပဲပေါ့နော်အဲ gray ကလည်းကျွန်တော်ဒီလိုမျိုးအရောင်မျိုးသွားပြီးတော့နှိစက်နေတယ်နဲ့အဲ့တော့ဒီမှာဆိုရင်လူမှာဆိုရင်ကျွန်တော်အရောင်အများဆုံးကတော့ဒီအင်ကြီးပေါ့နော်အင်ကြီးအရောင်ကဒီအောက်က background နဲ့ match ဖြစ်အောင်ကျွန်တော်လိုက်ချိန်ပေးဖို့လိုတယ်ပေါ့နော်အဲ့တော့အရင်ဆုံးခုနလို order 1လေးနဲ့ red ကိုသွားလိုက်မယ်ပြီးတော့ဒီမှာ red ချိန်ပြီးသားဖြစ်တဲ့အတွက်ကြောင့်မလို့အဲ့တော့ red ကလေးကိုကျွန်တော် short ချလိုက်မယ်ဒီဘက်ကဘဲဝါတဲ့ပုံစံမျိုးလောက်ပေါ့နော်အဲ့ဒီကိုကျွန်တော်ကဒီ gamma mid point လေးကိုဘယ်လိုလေး short ချလာလိုက်ပေါ့နော်ဒါဆိုသူလည်းမဲမြင့်မြင့်ဖြစ်သွားပြီဒီလိုမျိုးဒီလောက်ထိမမဲပဲမဲ့ကျွန်တော်တော်တော်လေးတန်ဖိုးတွေဆုံးရှုံးသွားပြီနော်မရှိတော့ဘူး
အဲ့တော့ဒါပြီးသွားညောတို့ကပြန်ပြီးတော့ adjust လုပ်လို့ရပါပြီเนาะဒါကတော့ browse အသေးတော့မဟုတ်သေးပါဘူးเนาะ okay ပြီးသွားရင်နောက်ထပ် order 2နဲ့ညောတို့က green channel လေးကိုသွားထားမယ်ဒီဘက်ကလည်းညော green ဆိုတာလေးကိုရွေးလိုက်မယ်ပေါ့เนาะ okay ဒီမှာဆိုရင်ညောတို့ကဒီ color နဲ့ဒီ color နဲ့ကြောင်းနည်းနည်းလေးပဲညောတို့ပြင်စရာလိုတယ်ပေါ့เนาะဒီလိုမျိုးဖြစ်အောင်လို့တော့နည်းနည်းလေးညောတို့ကလိုက်ပြီးတော့ short ပေးလိုက်ရုံပဲပေါ့เนาะဒါဆိုရင်တော်တော်လေးနီးစပ်သွားပြီပေါ့နော် okay ဒါကတော့ green channel ပေါ့နော် green channel ပြီးသွားရင်ပြီးနောက်ပါလာမလဲဆိုတော့ blue channel လာမယ် blue channel ကိုကြတော့ order 3လေးနဲ့သွားလိုက်မယ် okay အဲ့တော့ပြီးသွားရင်ဒီကနေညောတော့ blue ဆိုတာလေးကိုသွားပြီးတော့ပြောင်းလိုက်မယ် blue မှာဆိုရင်လည်း background နဲ့ရန်ကြီးရောကွာဟမနေဘူးပေါ့နော်ခုန red လောက်တော့တိတာကြီးကွာဟမနေဘူးအဲ့တော့နည်းနည်းလေးညောတော့ adjust လုပ်ရုံလေးနဲ့ရတယ်ပေါ့နော်ဒီတော့ဒီတာတကယ်လို့ highlight ကလေးတွေတော့ like short ပေးရမှာပေါ့နော်ရန်ကြီးဖွေးနေလို့တော့မဖြစ်ဘူးပေါ့နော်အဲ့ဒါသူတုံးလေးတွေထွက်လာအောင် gray ဆိုလဲ gray တုံးလေးထွက်လာအောင်เนาะဒါကနည်းနည်း like short ပေးဖို့တော့လိုတယ် okay အဲ့ဒါဆိုတော့ခုနလိုပဲကျွန်တော် RGB ပြန်ပြီးတော့သွားကြည့်ရအောင်ဒီဒါဆိုတော့အခုဒီလိုအကြောင်းမျိုးရလာတယ်ပေါ့နော်အဲဆိုတော့သူရဲ့ background နဲ့အကြောင်းချင်းကသွားပြီးတော့နီးစပ်သွားပြီပေါ့နော်အဲသူ original တိုင်းပြန်ကြည့်နေဆိုရင်ဒါလေးကို level လေးကိုခဏပိတ်လိုက်မယ်ဒါဆို original ကဒီလိုမျိုးဖွေးကြီးဖြစ်နေတယ်ပေါ့သူကိုပြင်လိုက်တဲ့အခါကျတော့အခုလိုမျိုး background နဲ့နီးစပ်တဲ့ color မျိုးလေးရလာတာဖြစ်ပါတယ် okay ဒါကတော့ကျွန်တော်တို့ level နဲ့ကျွန်တော်တို့ကခုနလို channel တစ်ခုချင်းစီ red channel green channel blue channel 3ခုနဲ့ချိန်ချင်းဖြစ်ပါတယ်ပေါ့နော်ဒါကတော့ကျွန်တော်တို့များသောအားဖြင့်3လေး3တာရှိတဲ့ချိန်ကြီးလေးဖြစ်ပါတယ်ဒီနီးပြပြချင်ပါသေးတယ်နောက်ထပ်ဒီနီးကတော့ဗာလဲဆိုတော့ကျွန်တော်တို့ဒါ level ပဲပေါ့နော်ဘယ်လိုမျိုးလဲဆိုတော့ဒီလိုမျိုး background မျိုးပေါ့နော်ဒီမျိုး background ဆိုတာမျိုးကကြတော့ဒါဗာလဲဆိုတော့ဒီမှာအရောင်က2မျိုးသူ့ကိုလွှမ်းမိုးတဲ့အရောင်က2မျိုးလောက်ပါတယ်ပေါ့နော်ဥပမာဒီလိုဒီမော်ရောင်ကတော့အဓိကအလွှမ်းမိုးဆုံးပေါ့နော်ဒါပေမဲ့ဒီထဲမှာအပြာလည်းပါနေသေးတယ်အဲ့လိုမျိုးသူကစန့်ကျင်ဘက် color နှစ်ခုဖြစ်နေတဲ့ဟာမျိုးဆိုရင်တော့လို့ကောင်းတာက foreground ရုပ်မှာရှိတဲ့ dark area ရဲ့ background ရုပ်မှာရှိတဲ့ dark area ရဲ့အဲ့နှစ်ခုဌာနချက်ကလေးတွေကိုကျွန်တော်နှုတ်ပေးရမယ်ပေါ့နော်အဲ့လိုမျိုးနှုတ်တဲ့နီလန်နဲ့ဆိုရင်လွယ်တကူအဆင်ပြေတာကိုတွေ့ရလိမ့်မယ်ပေါ့နော်အဲ့ဒါကိုကျွန်တော်ဗာနဲ့လောက်ရမလဲဆိုတော့ effect ထဲမှာ color correction ထဲမှာဗာရှိလဲဆိုတော့ level individual control ဆိုတာလေးကိုရွေးလိုက်မယ်ပေါ့နော်အဲ့တော့အဲ့ဒီပေါ်လာပြီဒီမှာကျွန်တော်တို့က red ကိုဖွင့်ထားမယ် green ကိုဖွင့်ထားမယ်ပြီးရင် blue ကိုလည်းဖွင့်ထားမယ်ပေါ့အဲ့ဒါဆိုကျွန်တော်ဗာလောက်ရမလဲဆိုတော့ဒီမှာဒီကနေကျွန်တော်တို့ကသွားချိန်ရမှာပေါ့ဒီမှာကြာကျွန်တော်က HSB နဲ့မဟုတ်တော့ဘဲနဲ့ခုနလို RGB ကိုမှ decimal ပြောင်းလိုက်မယ်ပေါ့နော် RGB decimal ဖြစ်သွားမယ်ဆိုတော့ဒီမှာဆိုရင် background မှာရှိတဲ့ shadow အကျဆုံးပေါ့နော် shadow အဖြစ်ဆုံး area လေးကိုတစ်ခုရှာမယ်ဒါပေမဲ့တစ်ခုရှိတာကဘာလဲဆိုတော့အဲ့ဒီ area ကကျွန်တော်လုံးအမဲကြီးလိုမျိုးလုံးအမဲနေလို့တော့မဖြစ်ဘူးเนาะဒီထဲမှာစူးမိုးနေတဲ့လွှမ်းမိုးနေတဲ့အရောင်နဲ့ပါရမယ်เนาะဒီအရောင်2ရောင်ပါမယ်ဆိုတော့ဒီမှာကြည့်မယ်ဆိုရင်ဒီဘက်မှာဆိုတော့ဒီကအပြာတွေကြီးပဲရှိမယ်ဒီဘက်မှာကျတော့လည်းကျွန်တော်အဝါတွေဂလီမော်တွေကြီးပဲရှိမယ်အဲ့တော့ဒီမှာသူတို့နှစ်ခုရောတဲ့နေရာဆိုတော့ဒီနားလေးရှိတယ်เนาะဒီနားလေးတုံးဝင်းကျင်တဲ့နေရာမှာဟိုက darkness ဖြစ်ဆုံးပေါ့နော်အမှောင်ရိပ်အကျဆုံးပေါ့နော်အမှောင်ရိပ်အကျဆုံးကျွန်တော်နေရာလေးကိုရှာမယ်ဆိုရင်ကျွန်တော်ဒီနားလေးတွေမှာလိုက်ရှာကြည့်ပေါ့နော်ဒီနားလေးတွေမှာဒါအမှောင်ရိပ်ကျတဲ့နေရာလေးပေါ့နော်ထောက်ကျင်တော့ဒီနားလေးမှာဗာမြင်ရမယ်ဆိုတော့တံမိုးလေးတွေမြင်ရမှာပေါ့နော်အဲ့တော့ကိုယ့်အကိုလိုက်ချိန်ကြည့်ပါအတိအကျကြီးတော့မဟုတ်ပြင်မဲ့ဒီဝင်းကျင်နားမှာရှိတဲ့တံမိုးကိုကျွန်တော်ယူရမယ်ပေါ့နော်ဒီကတော့ dark ဖြစ်နေဖို့လိုတယ်အဲ့တော့ဒီနားတံမိုးလေးကိုယူလိုက်မယ်ဆိုရင်အဲ့ဒီတော့တနေရာမှာမှတ်လိုက်မယ်ပေါ့နော်ဒီမှာတော့ကျွန်တော် notepad နဲ့ပဲမှတ်လိုက်မယ်ဆိုကြပါစို့ပြန်ပြီးတော့ထောက်ကြည့်လိုက်မယ်ခုနဒီနားလေးကိုမှတ်လိုက်မယ်ပေါ့ဒီနားလေးမှာဘယ်လောက်ဆို 0.16 က G က 0.03 ရယ် B က 0.019 ဆိုတော့ 0.02 ပေါ့နော်အဲ့လေးကိုမှတ်လိုက်မယ်0.16 ပြီးရင် 0.03 ရယ်နောက် 0.02 ရယ်ပေါ့နော်အဲ့3ခုရမှာပေါ့အပေါ်ကကျွန်တော်တို့ဒီတန်ဖိုး3ခုကကျွန်တော်တို့ Rဒီတန်ဖိုး3ခုကဘာလဲဆိုတော့ background ရဲ့ black point တွေကိုကျွန်တော်ယူလိုက်တာဖြစ်ပါတယ်မှောင်တဲ့နေရာလေးပေါ့နော်အဲ့လိုယူလိုက်တာဖြစ်ပါတယ်ပြီးတော့ကျွန်တော်ဘာလဲဆိုတော့ foreground ရဲ့မှောင်တဲ့နေရာလေးနဲ့ကျွန်တော်ခြားနာချက်ကလေးတွေလောက်ရမှာနော်ဒါဒီနားလေးကျွန်တော်ယူလိုက်တယ်ဆိုကြပါတော့ဒီနားလေးကိုကြည့်မယ်ဆိုရင်ဒါဒီနားလေးက dark ဖြစ်တဲ့နေရာလေးပေါ့နော်အရင်ကြီးမဲလို့လည်းမရဘူးဂျားလေးပေါ့နော်ဒီနားမှာဆိုရင် R က 0.09 အောက်က G က 0.14 ရှိမယ် B က 0.2 ပေါ့နော်စသဖြင့်ဒါလေးကိုမှတ်လိုက်မယ်R က 0.09 နောက် G က
0.14 ရှိမယ်ပြီးရင် b က 0.2 ပေါ့နော် b က 0.2 နော်အဲ့တော့အဲ့နှစ်ခုကျွန်တော်နှုတ်ရမှာနော်အပေါ်တန်ဖိုးတွေကအောက်ကတန်ဖိုးကိုနှုတ်ရအပေါ်ဆိုတာဗာလဲဆိုတော့ background မှာရှိတဲ့တန်ဖိုးတွေက4 round အယုတ်မှာရှိတဲ့တန်ဖိုးကိုနှုတ်ရမှာနော်အဲ့တော့ note 0.09 ဒီမှာကြတော့အနှုတ် 0.14 ဒီမှာကြတော့အနှုတ် 0.2 ပေါ့နော်ဘယ်လောက်ရမလဲ 0.16 ထဲက 0.9 ကိုနှုတ်မယ်ဆိုရင် 0.07 ရမှာပေါ့နော် 0.07 ဆိုပြီးတော့ရမယ်ပြီးတော့နောက်တစ်ခုက 0.03 ကနေ 0.14 နှုတ်မယ်နော် minus 0.11 ဆိုပြီးတော့ရမယ် 0.02 တွေက 0.2 ကိုနှုတ်ရမယ် minus 0.18 ဆိုပြီးတော့ရအောင်နော်ဒီတော့ item မိုးတွေကျွန်တော်တို့သွားပြီးတော့ထည့်ရမယ်။မထည့်မလဲဆိုတော့ level individual control ဆိုတဲ့ထည့်ရမှာ red output black ဆိုတဲ့ထည့်မှာကျွန်တော်သွားထည့်ပေးရစီပါတယ်။အဲ့တော့ဒီမှာထည့်ရမယ့်တန်ဖိုးကဘယ်လောက်လဲဆိုတော့မထည့်မယ့်တန်ဖိုးဒီ 0.07 ဖြစ်မယ်။ပေါ်တစ်ခုက minus မပါဘူး။အောက်ကနှစ်ခုကတော့ minus ကလေးတွေပါတယ်ပေါ့နော်။ဆိုပြီးထည့်လိုက်မယ် 0.07 ပြီးသွားရင်နောက်တစ်ခုက minus 0.11 green ရဲ့ output black မှာက minus 0.11 ဆိုပြီးတော့ထည့်ရမယ်ပြီးသွားရင်နောက်တစ်ခုက minus 0.18 ဖြစ်ပါတယ်အဲ့တော့ blue output black မှာ minus 0.18 ပါ minus 0.18 ဆိုပြီးတော့ထည့်ရမယ်နော်အဲ့တော့ဒါဆိုတော့ color လေးကဘယ်လိုဖြစ်သွားလဲဆိုတော့ဒီလို background မှာရှိတဲ့ color နဲ့ကြည့်ရတာ match ဖြစ်သွားတာပေါ့နော်ဒီနော်ဒါဆိုတော့ဘယ်လိုဖြစ်ဖြစ်ကြည့်ရတာခုနတဲ့ဆိုင်ဆင်ပြေသွားပြီပေါ့နော်ခုနညောတော့ဒီသူ့ရဲ့ငကိုတိုင်းဆိုရင် color ရော brightness ကိုမတူဘူးပေါ့နော်ဒီနည်းလေးကကြောက်ကျွန်တော်ဗာလဲဆိုတော့ခဏန်းတိကျနဲ့ရိုက်ကြတာဖြစ်တဲ့အတွက်ကြောင့်မို့လို့ပို့ပြီးတော့ရိုးရှင်းပါတယ် foreground image နဲ့ background image ကြားမှာရှိတဲ့ black point ကွာဟာချက်ပေါ့နော်ကွာဟာချက်ကလေးကိုယူရတာဖြစ်ပါတယ်အဲ့တော့တရားလေးရှာတတ်ဖို့ပဲလိုပါတယ်ကျွန်တော်လူမှာဆိုရင်ကျွန်တော် black point လေးတွေကတော့ရှိတယ်ပေါ့နော် black point ဆိုပြီးတော့ကျွန်တော်ဒီစပင်မဲကြီးကိုသွားလို့တော့မရဘူးနော်ဒါသူကကျွန်တော် shadow ကြောင့်ဖြစ်တာမဟုတ်ဘူးသူကငကိုမဲပေါ့ဒီကကျွန်တော် shadow ကြောင့်ဖြစ်လာတဲ့ color ပေါ်မှာဖြစ်တဲ့အရာပေါ့နော် background မှာဆိုလဲ background ရဲ့ color ထဲမှာဒီသူရဲ့ influence အဖြစ်ဆုံးလွှမ်းမိုးမှုရှိဆုံး color တွေနဲ့ရောရှက်ထားတဲ့နေရာမှာကျွန်တော်က black point ကိုရှာရမှာပေါ့နော်ဒါ black point ဒီနားလေးတွေကတော့ကြိုက်တဲ့နားကိုရှာပါတော့အဲ့ဒါဆိုတော့ရှေ့ရဗီဒီယိုမှာဆိုရင်ကင်မရာကိုလှုပ်ရှားပြီးရိုက်ထားပေးမဲ့လေငြိမ်နေတဲ့ background ကိုလည်းလိုက်ပြီးတော့လှုပ်ရှားခိုင်းအောင်နော် match ဖြစ်အောင်ဘယ်လိုလုပ်ရမလဲဆိုတာကိုလည်းရှေ့ရဗီဒီယိုမှာပြောပြခဲ့ပြီးပါတယ်ဒီဗီဒီယိုမှာလည်းအခုလိုမျိုး green screen မှာရိုက်ထားတဲ့အယုံနဲ့ပေါ့နော် background ထည့်မဲ့ background မှာရှိတဲ့ image ယုံနဲ့မတူညီတဲ့ color နှစ်ခုကိုတူညီအောင်ညှိပေးတဲ့နီလန်းလေးတွေပေါ့နော်အားလေးတွေကိုရှင်းပြပေးသွားတာဖြစ်ပါတယ်เนาะတခြားနီလန်းတွေလည်းရှိပါသေးတယ်เนาะတခြား scope နဲ့ကြည့်ပြီးတော့မှညှိတဲ့နီလန်းတွေလည်းကောင်းပါတယ်ဒါသူကနဲ့သူတော့ဒီမျိုးစီအဆင်ပြေတဲ့နီလန်းကိုတန်ရာကိုယူပြီးတော့ချိန်ရတယ်ပေါ့နော်အခုဆိုရင်လည်းဒီဗီဒီယိုလေးကိုကြည့်ခြင်းအပြင်ဒီ foreground နဲ့ background ကို color match ဖြစ်အောင်ဘယ်လိုလုပ်ရမလဲဆိုတာကိုအကြမ်းမြင်တော့နားလည်သဘောပေါက်လိမ့်မယ်လို့ညွှန်လင့်ပါတယ်ကျွန်တော်တို့ရဲ့ Gambi Studio မြန်မာ YouTube channel ကနေပြီးတော့မှအခုလိုမျိုးဒီ filmmaking နဲ့ပတ်သက်ပြီးတော့တည်တိုက်တဲ့အကြောင်းအရာလေးတွေဒီ software နဲ့ပတ်သက်တဲ့ knowledge လေးတွေကိုလည်းကျွန်တော်ပြန်ပြီးတော့ sharing လုပ်ပေးနေလည်းရှိနေပါတယ်အဲဒါကြောင့်မလို့ဒီ filmmaking ကိုစိတ်ဝင်စားတဲ့သူတွေဖြစ်ဖြစ်ခုလို Adobe After Effects တို့ Premiere တို့စိတ်ဝင်စားတဲ့သူတွေပဲဖြစ်ဖြစ်ပေါ့နော်ကျွန်တော်ရဲ့ channel လေးကို subscribe လုပ်ရတဲ့လုပ်ထားပေးဖို့ကိုလည်းပြောချင်ပါတယ်ပြီးရင်ကျွန်တော် channel ကနေပြီးတော့မှအခုလိုမျိုး video လေးတွေကိုပုံမှန်တင်ပေးလျက်ရှိနေတဲ့အပြင်တခြားသောဝန်ဆောင်မှုလေးတွေကိုလည်းဆောင်ရွက်ပေးလျက်ရှိပါတယ်ဒါတွေကတော့စီးပွားရေးကြော်ညာတွေပဲဖြစ်ဖြစ် music video တွေပဲဖြစ်ဖြစ်မှတ်တမ်းတွေ documentary တွေပဲဖြစ်ဖြစ်ပေါ့နော်အဲ့ဒါအစပြီးတော့ပေါ့နော်ဇလန်းတိုတွေဇလန်းတွဲတွေအစပေါ့နော်ဇလန်းဇညွန် directing ရိုက်ကူးရေးကနေစပြီးတော့မှ editing တွေ visual effect တွေ motion graphic တွေအထိဆောင်ရွက်ပေးလျက်ရှိနေပါတယ်အဲ့တော့စိတ်ဝင်စားတဲ့သူတွေကအလုပ်အပ်ချင်တယ်ဆိုရင်လည်းဒီမှာရေးထားတဲ့ဖုန်းနံပါတ်တိုင်းဆက်သွယ်လို့ရပါတယ်ဗျ။ Okay အဲ့တော့ဒီနေ့ဗီဒီယိုလေးတော့ဒီလောက်နဲ့ပဲဆုံးသက်လိုက်ပါမယ်။နောက်လာမယ့်ဗီဒီယိုကြမှာထပ်မံပြီးတော့ဆုံတွေ့ကြမယ်နော်။ Okay